ဟုတ်ကဲ့ပါဟုတ်ကဲ့ပါဆလတ်တင်ဆက်ပေးမှာကတော့ပိတ်ဆို့မှုအသစ်တွေကိုချမှတ်တဲ့လုံခြုံရေးကောင်စီရဲ့အဆုံးဖြတ်ချက်ကိုမြောက်ကိုရီးယားဘက်ကနေရှုံချခဲ့တယ်ဆိုတဲ့အကြောင်းအရပါကုလသမဂ္ဂလုံခြုံရေးကောင်စီကနေမြောက်ကိုရီးယားနိုင်ငံအပေါ်ချမှတ်ခဲ့တဲ့ပိတ်ဆို့မှုအသစ်တွေကိုမြောက်ကိုရီးယားနိုင်ငံဘက်ကရှုံချလိုက်တာပါဒေတာရင်းတင်းမာမှုတွေမြင့်တက်နေချိန်မှာပဲနိုင်ငံတကာရဲ့ဖိအားပေးမှုကိုလည်းပြန်လည်တုံ့ပြန်သွားမယ်လို့မြောက်ကိုရီးယားဘက်ကနေပြောထားခဲ့ပါတယ်လုံခြုံရေးကောင်စီအနေနဲ့ကလည်းပြီးခဲ့တဲ့စနေနေ့တုန်းကတညတညထဲချမှတ်လိုက်တဲ့ပိတ်ဆို့မှုတွေဟာနိုင်ငံရဲ့အချုပ်အခြာကိုထိပါရလျှောက်ပြီးတရားနည်းလမ်းတကျပြန်လည်တုံ့ပြန်သွားမှာဖြစ်တယ်လို့မြောက်ကိုရီးယားနိုင်ငံပိုင် KCNA သတင်းမှာဖော်ပြထားတာဖြစ်ပါတယ်။ဟုတ်ပါတယ်ဒါလည်းပြင်ကိုပဲအမေရိကန်နိုင်ငံကမြောက်ကိုရီးယားပေါ်ကိုရန်တုံတဲ့ဒီမူဝါဒပေါ့ဒါကိုဆက်ပြီးတော့ကင်ဆယ်ထားနေသမျှနျူကလ িয়ার အစီအစဉ်ကိုစိစက်ညီနိုင်တဲ့အဆင့်ထိရအောင်လုပ်သွားမှာမဟုတ်ဘူးဆိုတာကိုလည်းဒါနိုင်ငံပိုင်သတင်းမှာဖော်ပြခဲ့တာပါလုံခြုံရေးကောင်စီကတော့ပြီးခဲ့တဲ့စနေနေ့ကချမှတ်လိုက်တဲ့ဆုံးဖြတ်ချက်မှာမြောက်ကိုရီးယားပြည်ပပို့ကုန်တွေကိုဥတီပိတ်ဆို့ဖို့အတွက်ရည်ရွယ်ရလည်းဖြစ်ပါတယ်ဒီပိတ်ဆို့မှုတွေကြောင့်ပဲမြောက်ကိုရီးယားနိုင်ငံဆိုရင်တစ်နှစ်ကိုဒေါ်လာ1ဘီလီယံအထိကိုပဲဆုံးရှုံးမှုဖြစ်စေမှာလည်းဖြစ်ပါတယ်ရှင့်မနီလာမြို့မှာပြုလုပ်တဲ့အာဆီယံနိုင်ငံသားရင်ဝင်ကြီးတွေရဲ့ဆွေးနွေးပွဲမှာတော့အမေရိကန်နိုင်ငံသားရင်ဝင်ကြီးဖြစ်တဲ့ရက်စ်ဒီလာဆန်ဟာတရုတ်နိုင်ငံသားရင်ဝင်ကြီးနဲ့တွေ့ဆုံခဲ့ပြီးတရုတ်နဲ့ရုရှားတို့နိုင်ငံတွေကပိတ်ဆို့မှုအသစ်တွေကိုထောက်ခံတာကတော့ခိုင်မာတဲ့သတင်းစကားဖြစ်တယ်လို့ပြောဆိုထားတယ်လို့သိရပါတယ်ဟုတ်ကဲ့ပါဒါကတော့ဒီလုံခြုံရေးကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့ဒါမြောက်ကိုရီးယားနိုင်ငံပေါ်ချမှတ်ခဲ့တယ်ပေါ့နော်ပိတ်ဆို့မှုဒါနဲ့ပတ်သက်ပြီးတော့မြောက်ကိုရီးယားအနေနဲ့ဒါရှုံချပြောကြားလိုက်တဲ့အကြောင်းအရာကိုတင်ဆက်ပေးခဲ့ရလည်းဖြစ်ပါတယ်